Name Story ကိုအပ ja ad ိန uh ာဆင်နေက uh ြတ uh ဲ uh know, ့ပရ uh ိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှတင်ဆက်ပေးတော့မယ့်ဇာတ်လမ်းလေးရတော့စာရေးသူမေါ်ဧဂရီရေးသားထားတဲ့ဘွားကိုပြုစားတတ်တဲ့ကျမပထမပိုင်းကိုတင်ဆက်ပေးခြင်းပါလိမ့်ဟုတ်ကဲ့ဇာတ်လမ်းလေးမစတင်ခင်တော့ကျွန်တော်တို့ရဲ့ Name Story Channel ကနေအခုလိုဖြစ်ရတဲ့စာညခင်ရဇာတ်လမ်းလေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ Channel လေးကို Subscribe လုပ်ထားပေးပါအောင်ဗျာ Video အသစ်တွေနေမှာတရှိရဖို့အတွက်လေးဘီနာက Notify ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးပါအောင်ဗျာတောင်းဆွေးမှာတော့နေခွေသွားခဲ့ပါပြီ ေဝင်းမီဆိုတာနဲ့အရှေယိုးမကြီးကအေးဝင်းယုံကြီးကိုခြုံပြီးငိုင်မဲတော့မယ့်အဖိုးကိုတောက်လို့ပဲအတွင်ဆောင်ခဲ့ပါ යි တခုတ်သမားတို့ကလုပ်ငန်းကိုတင်လိုက်ကြပြီးမမှောင်ခင်အချိန်တွင်မှတော့ဆန်ချောင်းလေးကိုတွားပြီးတော့အလူရက်ပဲရေချိုးကြပါ යි သူတို့လူစုမှာတော့တူပါဝင်အားလုံးကစခုံညရောက်တီတီရှိပြီးခေါင်းဆောင်ကတော့ကုမြဦးပါစိုင်းစရာခြေရပြောရတာဘလို့လဲဗျအစင်မီးရလားကုမြဦးကရေချဲချဲလီသူ့ကိုမေးလိုက်ပါ အဆင်ပြေမပြေတော့မပြောတတ်ဘူးကုမြဦးရဲ့လှုပ်တတ်တယ်တော့လှုပ်ထားတာပဲဗျသူကမိဘတော်တင်ထားတဲ့ငပြိ द द ုးချင်ရင်ဟင်းလေးကိုဇုံးလေးနဲ့မီးရင်နဲ့ပျော်လိုက်ပါအမှန်စစ်စစ်သူတိခုတ်တဲ့အလုံးကတာဝန်ရှိသူတယောက်မဟုတ်ပါဘူးတော်မော်ကိုလိလာချင်တာနဲ့ကုမြဦးရဲ့အကူရှင်နဲ့လိုက်လာခဲ့တာပါကုန်ငယ်လေးများရှာမလားဆိုတဲ့သဘောနဲ့ပါတခုတ်သမားတို့ရဲ့ဘဝလက်တွေ့မြင်လိုက်ရတဲ့အခါမှာတော့သူထင်ထားတာထက်ပိုပြီးတော့ကြမ်းတမ်းနေပါတယ်သူသာဝင်ပြီးလှုပ်ရရင်တော့တပတ်တောင်ခံမှာမဟုတ်ပါဘူး သူလိုက်လာတဲ့အကွက်ကတတော်လေးကိုနှက်ပြီးထင်းခုတ်သမားများလေးလေးအတွင်မိုင်းကိုဝင်ရလေးလေးပါတုံးနေတာကြောင့်တခါတလေမှာတော်ဝက်တီးကိုတွေးရတတ်ပြီးတော့ဂျီဂျီကိုလည်းတွေးရပြီးတမင်းนี่လေးတွေးရတတ်ပါတယ်တခါတလေမှာတော့ကြာဟင်းတန်တွေကိုကြားရပြီးအားလုံးကအလုတ်ကိုစီလုံနေကြတဲ့အချိန်မှာတော့သူကဒီတိုင်းမหนีနေတာနဲ့တမင်းချက်ခေါ်ထားတဲ့កောင်းလေးနဲ့အတူပဲဝိုင်းဝင်းပြီးတော့အကူညီပေးကြတာပါသူတို့လည်းကုန်းမြောင်မြောင်ကွက်လက်လေးမှာနေရယူလိုက်ပြီးတော့နှစ်ယောက်ကအလင်းမှာ မိဖို့ကြီးတပုံရှိပါတယ်။အလင်းရောင်နဲ့အနွေးတဲ့ကိုရတဲ့လိုအနေပြမြင်တာရဲ့တိတ်ဆန်တွေကိုလည်းအဟံတာဖြစ်စေခဲ့ပါ යි ။ကဲ၊ပလင်းတွေယူကြပါ။ကိုယ့်ရဲ့အဆုနယ်ကိုတောက်ကြပြီးတနည်းဒါပဲမဲ့နွမ်းနေသမျှအပန်းပြေချတာပါ။အဲ့ဒီနေကတော့ငချောက်ထောင်းကြုံနဲ့ငပြိုးဘူးချင်ရင်ဟင်းတို့တာဖြစ်ခဲ့ပြီးမြေလုံးကပဲမြင်းကြီးချဲ့ကြီးစားတော့ခဲ့ပါ යි ။သူတို့ရဲ့စားတော့ပုံကိုတွေ့တော့တူလန့်သွားပါတယ်။တယောက်ဆိုရင်တော့နိုးစီဘူးနှလုံးချက်ကိုအတာလေးပဲကြီးရတာအားရစရာကောင်းနေပါလား။ ဆိုင်စီဆိုင်ငပြိုးဘူးချင်ရင်ဟင်းကတော့ရှယ်ပဲဗျာ။စားကောင်းရင်ချဲ့ရချုံနဲ့ပါလေဗျ။သူကတော့ရှားတဲ့ခွင့်ရကိုအလွတ်မခံမင်းတခုတ်တမတော်တော်များများနဲ့စကားပြောပြခဲ့ပါလေ။အားလုံးလူလူကပညာကိုဟုတ်တီပတိတင်ညာခဲ့သူတွေမဟုတ်ပဲငေဘွားတွေကတောင်ရလှုံနဲ့အကျောင်းဝင်လာတဲ့သူတွေဖြစ်ပြီးတော့တချို့သေးသာရှင်းသာတော်ရေးတဲ့သူတွေမဟုတ်ပါဘူး။အွေရောက်လို့အိမ်အောင်ကြပြီးစားကအလုံချမ်းမျိုးစုံနဲ့နံပန်းလုံးခဲ့ရသူတွေပါ။တချို့ဘွားတွေကတာမှန်ဖြစ်ပေမဲ့တချို့ရဲ့ဘွားတွေက နေနေတို့စိတ်ဝင်စားစရာတွေပေါပါတယ်။တယောက်တစ်မျိုးစီနဲ့ယူတော့မယူနိုင်ပါဘူး။ကဲအရင်လေတယောက်တစ်လက်စီကင်းဆောင်ရမယ်နော်။ဟာခုစရာကလူခွေးလေးဗျာ။ကင်းဆောင်မို့လူသေးလူလာကိုမြင်ရဦးရေ။ဟာခမည်းကကြောင်းဝင်ဆွဲတာမခံရသေးဘူးပဲဗျာ။ကြောင်းဝင်ဆွဲတာစိတ်မချရဘူးဗျာ။အချောက်လည်းမရှိရင်ဒီကောင်းလေးကအ <li> ကိုဝင်ပြီးတွဲတယ်လေဗျာ။သူချက်သိန်းစိရင်နဲ့ထားတော့ပါတယ်။ဒါပေမဲ့တိတ်တော့မကြောက်မိပါဘူး။တနေ့လုံးပြင်ပထားတဲ့တိခုတ်သမားတွေကို ကိုချင်းစားလာကြအောင်ညလေပိုင်းဖြစ်တဲ့တနာရီ၃ရက်ချင်းတွင်မှာပဲသူနဲ့ထမင်းချက်လေးလေးမောင်တို့ကကင်းဆောင်ပေါ်တာဝန်ယူလိုက်ပါ යි တိခုတ်တမအဖွဲလေးကြာကြာစကားဖောင်ဖွဲမပြောနိုင်မဲနဲ့မိဖို့ရဲ့ဘေးမှာပဲအစဉ်ပြေသလိုအိတ်လိုက်ကြပါ යි အိတ်ဆက်ချင်းကကိုစိန်နှစ်ပါအနာပေးတာကြောင့်နောက်နေ့မှခုံအားဖြစ်စေဖို့အတွက်ဖြစ်ပါ යි ညကနဲ့လာလေးလေးအေးအေးတက်ကပူလာလေးလေးနဲ့တရင်ကျိုလာစမ်းပိုင်းသာရှိပေမဲ့တောင်ပေါ်ဒေသဖြစ်ကြောင်းတက်တီထူလိုက်သလိုလကခရရီလေးတာနေခဲ့ပါ යි ကင်းဆောင်တဲ့သူနှစ်ယောက်ကလွှဲရင်တော့အားလုံးကအနေနဲ့ခြခြိုင်နေအိမ်မေါ်ကြနေပါ යි တချို့ဆိုရင်တော့ဟောက်တန်တွေကမဟုတ်ကြဖားရီလိုပဲအပြိုင်ဆိုင်မှာသူလည်းစောင့်ကိုရှုံပြီးတော့အိပ်ပျော်ဖို့ကြိုးစားပေမဲ့မရပါဘူးတောင်စင်ရင်မြတ်အတွေးတွေပဲပုံနေပြီးရန်ကုန်မှာဆိုရင်တော့ဒီချိန်ဆိုသူကအစာရင်းနေကြပါလူကြီးတဲ့ချိန်ဖြစ်တာကြောင့်အတွေးတွေအားလုံးကလိုအပ်သလိုဆက်ထွက်ပါတယ်သူမှတော့မိဘနှစ်ပါမရှိသလိုခြေရတဲ့ဇနီးတက်ကလည်းအစာရင်ကင်းစားတဲ့꧇လွန်သွားခဲ့တာငါးနေ့လောက်ရှိတော့ပါ යි သားသမီးကလည်းအဖက်မတင်ပေအဲဒီချိန်ကစိတ်ပြတ်အာရုံချင်းများစွာကြောင့်ခဲ့ပေပေကိုကိုကောပြန်လည်ထိန်သိမ်းပြီးတော့စာရေးတဲ့အလုံနဲ့ပဲအသက်မွေးဝမ်းကြောင်းပြုခဲ့ပါ යි အခုဆိုရင်ပြုရဲ့အရှိဘက်မှာရှိတဲ့လက်ဗန်းကုံရွာလေးကိုအလဲပက်ခြောက်လာပြီးဆွေမျိုးတော်ဆက်တဲ့တည်လုံငန်းကန်ထရိုက်တာပုတ်ပြက်လုကိုင်းတဲ့ကိုမြဦးကခေါ်လာကြောင်အရှိယိုးမဘက်ကိုရရှိလာခဲ့ပါ යි တနအိထိုးတော်ထားလိုက်ပြီးမောင်တူးကိုနှုတ်ပြီးတော့ဆက်ပြီးတော့ခြင်းဆောင်လိုက်ပါ යි မောင်တူးကတော့အငိုက်မပြေနိုင်သေးပါဘူးမောင်တူး ပြမင်းအဲ့ချင်းလေခေါင်းချပြီးအိပ်ပါကွာငုတ်တို့ကြီးတော့လှုပ်မနေပါနဲ့ကွာငါဆက်ပြီးစောင့်ပါမယ်။အော်ရတယ်ဆရာရဲ့ကိုမြဦးတင်အပြောခံရရလိမ့်မယ်။ငါပြောပါမယ်ကွာ။ရတယ်ဆရာရတယ်ရတယ်။ရတယ်လို့သာပြောနေပေမယ့်မောင်တူကမျက်လုံးနဲ့ကိုမဖွင့်နိုင်ပါဘူး။ခေါင်းကြီးငိုက်ဆိုင်နေရှီဒိုးနောက်ငယ်ငိုက်နေတာကိုကြည့်ပြီးတော့သူပြုံးရပါလေ။မောင်တူအငိုက်ပြေစေဖို့နှုံးလိုက်ပြီးစကားလေးပါလေးပြောမလားဆိုပြီးကြံမိပေမယ့်သူကိုယ်တိုင်ကထုံထုံထိုင်းထိုင်းဖြစ်နေတာကြောင့် အောင်ရပါလေ။ငားရိုက်စိတ်တွေဘယ်လိုဖြစ်နေပါလဲကွာ။ဟုတ်ပါတယ်။သူ့ရဲ့စိတ်တွေကတစုံတရာဖြစ်နေတာတော့သိကြပါလေ။ရွှန်းစုတ်တလုံးလုံး၊ရှင်းဖိုးတလုံးလုံး၊ဟာတာတာပဲဖြစ်နေတယ်လို့ねဘာကြောင့်မှန်းတော့မသိပါဘူး။သူလည်းဆောင်းလေးကိုခြုံပြီးတော့မိတောက်ကတက်နေတဲ့မင်းညို့မီးဆွဲတွေကိုစိုက်ကြည့်နေတော့အနောက်ဘက်ကနေခြေတံလုံးလုံးကြားလိုက်တာကြောင့်ကိုလီကစက်ကနေတုံသွားပါလေ။ဒါနဲ့ BBC ကိုအလန့်တကြားကြည့်လိုက်ပြီး အလုံးကမှောက်မဲနေတာကြောင့်ဘာမှမြင်ရပါဘူးအตาလေးငိမ်ပြီးတော့ဆက်လက်နာဆွင်လိုက်တော့ဘာတယ်မှမကြားပါဘူးอืมငါစိတ်ထဲထင်နေတာပဲနေပါပါအဲဒီတော့မှပဲခဝေးဝေးကနေတော်ခွေးဥဒန်တစ်ချက်ကိုကြားလိုက်ပြီးတော့ခဏကြာမှတော့တော်ခွေးဥဒန်ကပျော်သွားပြီးတတော်လုံးကတိတ်ဆိတ်သွားပါရင်ဆောင်းကုန်ခတင်းတင်းချုပ်ပြီးတော့မိဖို့နာကိုတုတ်ကဲလိုက်ပြီးตาရဲတရစ္ဆာန်တို့ကမိရောက်ငူတော့ကြောက်တဲကြတာပါသူလည်းမယုံမယဲဖြစ်ပြီးတော့ တော်တဲ့ဘက်ကိုဆူဆိုင်ကြည့်မိပြန်ပါလေ။စားတယ်မှဖပူးတာကတော့ကြားရရဲ့မျက်လုံးကအမောင်နှင်းမာတော်တောက်လဲ့နေတယ်လို့သိရပါတယ်။ဘယ်နေရာကမှနီနီရဲရဲမျက်လုံးကိုတွေ့ရမလဲ။အဲ့ဒီလိုတွေ့ရင်တော့လူဒီအလုံးကိုနှုံလိုက်ရမှလား။မနှိုးခင်မှာသူ့ရှိရာကိုဟုံးကလေးပြေးဝင်ပြီးဆွဲလိုက်ရင်ော။သူဘလို့ခုအန်ကားဝင်မလဲ။အထွေပောင်းများစားကအုန်းတော့ကိုအလှုပ်ပီးလေးရှိပြီးတော့တိတ်ဆိတ်ငြိမ်တမ်းမှုကတော့မင်းမှုနေခဲ့ပါ යි ။ဒီတော့မှပဲတွေရွှဲချောက်ဒီဘကိုနင်းလာတဲ့ခြေတံ။ဟုတ်ပါလေ။ တကယ်ခြေတံဆစ်ပါဒီတန်ကသူ့စီကိုတဖြည်းဖြည်းနှိမ့်က်လာခဲ့ပါယမောင်တူလေးအတော်လေးကိုခေါင်းကငိုက်ဆိုင်ကြာသွားတာကြောင့်ကိုကိုပြန်ပြီးဟန့်လိုက်ပါအိတ်ချင်းမူတူ ਨੇ ကင်းဆုံးပေါ်စာရေးဆရာကိုလှမ်းပြီးကြိလိုက်တော့မရှိပါဘူးပြီးပညာကိုရှောက်ကြည့်လိုက်တော့လည်းမတွေ့ပါဘူးမိဘုံကတော့တဟုံဟုံနဲ့တောက်လောင်နေစေပါအပေါ်ပါသွားလိဒလားဆိုပြီးတော့မောင်တူကစိတ်ချင်လိုက်ပါတယ်ကြောင့်ပြန်ပြီးတော့ငိုက်ဖို့အတွက်ဟန်ပြန်လိုက်ပြီးမြေစိတ်ထင်းမှထင်နေဖြစ်သွားပါတယ်ဒါနဲ့ လောက်ကိုဆက်ကနေလှည့်ကြည့်လိုက်တော့ဖနဲ့တရံပါဖနဲ့ကတော့ဆာဟေးဆရာရဲ့ဖနဲ့ဖြစ်တာကြောင့်အပေါဘားသွိုင်းလေဖနဲ့တော်စီးရမှာပါဆရာဆရာတုံမြန်နဲ့မချရပါဘူးနီနီနနာအပြင်ဆရာပဲများတော့ဆရာရှိလို့လေမောင်နူးထပြီးတော့မတက်ချဲလိုက်ပါပြီးတော့ဆရာဖနဲ့ချွတာတဲ့နေရာကိုတွားလိုက်ပြီးဆရာဆောင်တဲ့ခြုံကတော့ခက်လန်းလဲမှာပါဆရာဆရာသူလေအနည်းနာကိုဂယူဒိုက်ကြည့်ပြီးတော့တွေးစတွေးနာလဲမတွေးရ ရုံးရင်းဆန်ငယ်ဖြစ်ပုံမြေကြီးနေသားနဲ့ချီရလဲမတွေ့ရတာကြောင့်ဆီယားကဗေပြန်းတော်ပါလေအဲ့ဒီလုံနေအတန်ကြာအောင်စောင့်ကြည့်လိုက်ပြီးဖြစ်နိုင်ရှင်ရှိတာတွေကိုတွေးနေခဲပါလေကြား мян ဝင်ဆွဲတော်တာလားမဖြစ်နိုင်ပါဘူးငါကြားဆွဲရင်လေအော်တန်တော့ခြောက်ရမှာပါဆီယားဆီယားဟေးမောင်သူဘာဖြစ်တာလဲကွအေးရကနိုးလာတဲ့ကိုမြတ်ဦးကလှမ်းပြီးရုံးမိလိုက်ပါတယ်ဟုတ်စားရေးဆီယားပျောက်သွားလို့ဗျကျွန်တော်အိမ်ငယ်နေတုန်းလေ ဟေးကုမြဦးကအဲ့ရကနေငုံယုံထလာပြီးအပေါ်ပါသွားတာရောဟိုကျွန်တော်ဒီမှာစောင့်နေတာကြာပြီဆရာရဲ့ဒီလိုနဲ့ကုမြဦးကလည်းလန့်ခေါပြီးနောက်တော့သူတို့တပည့်လုံကနိုးသွားပြီးတော့အနည်းနာမှာရှားရတော့လေခြေရာတော်မတွေ့ခဲ့ပါဘူးဘလို့ဖြစ်တာလေကွာအားလုံးကစိတ်ဘူသွားကြပြီးတထူးချာချာနဲ့ပြောင်း송သွားတာကြောင့်ဘလို့လုံးမလဲကုမြဦးဘလို့လုံးရမှာလဲကွာမှောင်ကြီးမဲကြီးနဲ့မှာ မူလမှာပဲရှာရမှာပေါ့။စားရေးစရာပိပိပြဆီယူပေါ့ပြီးတော့လျှောက်ထွက်သွားတာလားမသိပါဘူး။မဖြစ်နိုင်ဘူးဗျ။ဒါဆိုကြားဆွေးခင်ရတာလား။ဟာအဲ့ဒါဆိုလေအတန်တော့ဈာရမှာပေါ့။အ ෝජ င်ကြောင့်မရလိုက်ဘူးဆိုရင်ရော။ဒါဆိုဥစားဆောင်နေမြမြူဆွဲပြီးတော့ခေါ်တော့တာလား။ထင်းချက်တွေကတော့တစ်ယောက်တစ်မျိုးထွက်လာခဲ့ပါ යි ။ဘသူကမှကြီးကြီးယယမခံမနိုင်ပဲပျောက်ဆုံးသွားတဲ့ပုံကထူးဆန်းလို့နေခဲ့တာပါ။တချို့တွေကပြန်ပြီးအိတ်ကြပါမိမယ်။တချို့တွေကတော့အိတ်မပြောင်းနိုင်ခဲ့ပါဘူး။ ဒါနဲ့မိဘုံမိမာထိုင်ရောက်တဲ့ရာရာပြောဆိုပြီးတော့မနက်မိုးလင်းတဲ့အချိန်ကိုစောင့်နေခဲ့ပါတယ်သူတို့ကတော့တခုပဲစိုးရိမ်ပါလေမထင်မှတ်တဲ့နေရာကစာရေးဆရာရဲ့အလောင်းကိုတွေ့ရမှာပါမိုးမြမြလေးမလာစေဗျာမြည်စာရေးဆရာနေမင်းစောကစကားတညာအလန်ကြားဖြစ်ပြီးနောက်ကိုလှည့်ကြည့်မိပါရင်အဖို့အိုတယောက်အသက်80လောက်ထင်ရပေမဲ့အသားအရေကဝင်းဝါနေပြီးရောင်တစုံနဲ့ယောဂီအောင်ခေါမောင်ပေါင်းထားပြီးတော့မျက်ခုံးကောင်ပြီးမျက်လုံးတွေကလည်း ជីលិនတောက်ပါနေပါလေအထူးခြားဆုံးကတော့ဖြူပွေးနေတဲ့နှခမ်းမွေးနဲ့မုတ်ဆိတ်မွေးတွေဖြစ်ပြီးအပေါ်နေအောင်အဖြူရောင်ဝတ်စုံလေးဝတ်ဆင်ထားပါလေကျွန်တော်ကိုခေါ်လာလားအသာပဒမတော့ကြောက်မိတူတူဖြစ်ပေမဲ့အဖိုးအိုရဲ့ជីលិនနဲ့အတွင်တဲ့နေရာကြောင့်ကြောက်စိတ်တွေကလျော့ပါသွားပါလေအဖိုးကမလှမ်းပါနဲ့ကြွဲ့ငါမျိုးကိုဒုက္ခပေးနေလို့မဟုတ်ပါဘူးသူမဲ့တဲ့ထားရလိုက်ပါလေဖက်နဲ့တောင်မစည်းဖြစ်ပါဘူးအဖိုးကဘာတူလဲဗျ အဖိုးကမတူလေဆိုတော့အခုချိန်မှာငါမီးတိဖို့မလို့သေးဘူးကွအခုမြီးကအဖိုးနဲ့ခဏလိုက်ခဲ့ရမယ်အခုချိန်မြို့မှာတော့အဖိုးကဘဲခါလာပြီးဘဲကိုတောင်းမယ်ဆိုတာသူမစင်စားတတ်ပါဘူးကျွန်တော်ကလိုက်ခဲ့ရမယ်အေးကွငါမီးကိုပေးเสียရရင်ရှိလို့ငကိုယ်လေးကစာရေးစရာတယောက်ဖြစ်တာကြောင့်အထူးဆန်းနေကိုစိတ်ဝင်စားသူပြီးပြီးပဲအခုလေအဖိုးရဲ့ဖိတ်ကုံမှုကိုတော့လက်ခံခြင်းတလို့ဖြစ်သွားပါရင်ဟာအဖိုးကလည်းမှောက်နေမဲမဲကြီးကို အဖိုးနဲ့လိုက်လာရင်လန်းကိုကောင်းကောင်းမြင်ရတယ်ကွဝေးလာအဖိုးမြည်လေမပြိမ်မစေးရပါဘူးကွဒါဆိုကျွန်တော်ချားတဲ့ကိုနှုတ်ပြီးပြောလိုက်အောင်ပဲမပြောနဲ့ကွသူနှိုးလာရင်မလူလားအပ်တဲ့အနောက်ရက်တွေဝင်လာလိမ့်မယ်ကိုလန်းကိုရှောက်ရအောင်ကွသူခေါင်းငိမ့်လိုက်ပြီးအဖိုးရဲ့စကားကိုနာခံနေမိပါတယ်အဖိုးကလာရလန်းကိုကြည့်လိုက်ပြီးတော့သူထက်ချက်မကွာလိုက်သွားခင်းမိပါတယ်မောင်မောင်မေမေတော်ကြီးတို့ထင်ရပေမယ့် အရာရာတိုင်းကိုတော့ထင်းနေမြေမြန်ရှိနေပြီးညာငဲ့တချို့ပြန်နှမ်းသွားတာလဲတွေးရပါလေ။လေအွေးမှာတော့တိပိနေရိမ့်ရွဲ့နေတာတွေးရပြီးတောင်းကုန်းအစင်းတဲ့တွေကိုလဲကြော်လွားခဲရပါမိ့မောပန်းခြင်းအလင်မရှိခဲ့ပါဘူး။တောခတဖြဖြီနက်တဲ့ရက်နက်လာပြီးတော့အဖိုးအခုကျွန်တော်တို့ကဘယ်လိုသွားနေတာလဲ။အတွင်းကဂူစကန်းကို့ကို့ဒီနောက်မှာတော့သူတို့နှစ်ယောက်တိတ်ဆိတ်သွားမှလည်းအတော်လေးလျှောက်ခဲ့ပြီးမှသူ့မှာဖနက်ပါမလာခဲ့ကြအောင်သတိပြုမိပြီးတကယ်ဆိုရင်တော့ ဒီလိုတောလန်းခေးမှာဖနဲ့မပါခဲ့ရင်တော့ဘယ်လိုမှရှောက်နိုင်မှာမဟုတ်ပြိမ့်မယ်အခုကတော့ဘလူနှာကျင်မှုမှာမခံစားရတာကြောင့်နင်းနေတော့စန်းကြေနေပါလေအဖိုးအိုပြောခဲ့တဲ့မပင်မန်းစေရပါဘူးဆိုတဲ့စကားကတကယ်ကိုဖြစ်နေပါပြီအဖိုးအိုကတော့ရှို့ကြီးရဲ့အောက်ကိုဆင်းသွားလိုက်တော့လူတော်လန်းလေးရဲ့ရှေ့တည့်တည့်မှာကလေးတစ်ောင်လောက်မှာတော့မဲမဲတဲ့တံကြီးတစ်ခုဝင်းနေတာကိုတွေ့လိုက်ပါ යි အဖိုးအဖိုးကလက်လေးကိုအသာမြှောက်ပြီးညင်ညင်လေးဆိုတဲ့အထိပ်ပဲလှုပ်ပြပြီးတော့ အဖိုးကတွန့်ဆုတ်ခြင်းမရှိဘဲရေရေဝေဝေရှိကိုဆက်သွွားလိုက်ပါလေအနားကိုရောက်တဲ့အခါမှာတော့ထွက်ပြေးပြီးမတည့်ဖြစ်သွားပါလေဟင်ကြာကြီးသူ့ခြေလန်းတွေတွန့်ငနယ်ရက်သွားပြီးလျှောက်အောင်မှတော့အဝါနဲ့အနက်စင်းသားကြီးတွေကထင်းထင်းရှားရှားပဲမြေလုံးတွေကလည်းရေရေတောက်လို့ပါကြာရင်ငုံတစ်ချက်ပေးလိုက်တာကြောင့်သူလန့်သွားပါတယ်ကြားဆိုတဲ့သရဝကလူနဲ့ထိတ်တိုက်တွေ့ရင်တော့ဘယ်တော့အခါမှချမ်းသာပေးမှာမဟုတ်ဘူးဆိုပြီးတော့သူကြောက်သွားပါလေအခုလေ သူတို့ပြေးစီရလမ်းမရှိပါဘူးအဖိုးကတော့ကြားစီကိုတည့်တည့်ပဲဖြောက်သွားနေပါလေအဲဒီနောက်မှာတော့မြေလမ်းရတဲ့မြင်ရင်းကသူ့ကိုသူတော်မယုံနိုင်ခဲ့ပါဘူးအဖိုးကကိုးလောက်နေပါလောက်ရှိတဲ့ကြားကြီးကိုကြောင်လေးတစ်ကောင်လိုပုတ်တတ်ပြေးနေခဲ့ပါတယ်တခါကြားကြီးကလည်းသူ့ရဲ့ရှာနဲ့အဖိုးရဲ့ခြေထောက်တွေကိုပုတ်တတ်ရက်ပေးနေပါလေသူကတော့ရင်တထိတ်ထိတ်ခုံပြီးကြက်တေတေပြီကြည့်နေမိပါတယ်ဟဲ့မြီးဘာအနီမမရှိပါဘူးခွဲ့ရေးရသာလာခဲ့ပါ သူကအတွင်းခုကိုစောင်းချောက်ပေးနေတဲ့ကိုရံတော်တယောက်ပဲကို့။သူလည်းကျောက်စိတ်တွေအနှငဲ့ပြေရော့ပြီးတော့အဖိုးပြောသလိုရှောက်လိုက်ပြီးအဖိုးရဲ့အနာကနေခက်တွတ်တွတ်လေးဖြက်ကြောတက်မိသွားပါလေ။ကဲကဲကဲခီးဆက်ချောင်းစို့သူတို့ဆက်ပြီးတော့ရှောက်လာကြပါလေ။ကြာကြီးကတော့ဒူရီယာကြိမ်ပြန်ပြီးဟိမ့်လိုက်ပြန်ပါလေ။ဒါကတော့နှုတ်ဆက်တဲ့သဘောပါ။မကြာမီမှာတော့ကုကြီးတလုံးရဲ့အဝင်ကိုဘွားကနေတွေ့လိုက်ရပြီးအထဲမှတော့မီးရောင်ကိုလှမ်းပြီးတော့မြင်နေရပါလေ။ အဖိုးအကခူကြီးရဲ့အတွင်းကိုခေါ်ဆောင်သွားပြီးဝင်းဝင်းချင်းမှပဲလူလက်ပိုင်းွယ်ရှိတဲ့လူတယောက်ကသူတို့ကိုစီးကြုံနေပါလေ။ယောဂီအောင်ဝေ့ဆုံးလဲဝစ်ထားပါရင်သူကမင်းရဲ့အကိုလီ။ဖျားအဲဒီလူကိုတေချာကြည့်မိပါလေ။ရုပ်ချင်းကအတော်ကိုဆင်းညူနေတာကိုတော့အံအုံးဖွေရပဲတွေ့လိုက်ပါလေ။ကျွန်တော်မိဘတွေကကျွန်တော်ကိုတယောက်တည်းမွေးထားတာပါအဖိုးရဲ့။အခုဘွားကတော့ဟုတ်တာပေါ့မြည်ရဲ့။ဒါကအရင်ဘွားကတော်ဆက်ခဲ့တဲ့အကိုအရင်ဘွားက အဲဒီသူကတော့နှိမ့်လို့ဖ ያ ပြုံပြပေမဲ့သူကတော့ဘာမှနားမလည်နိုင်ပါဘူး။ကဲကဲကဲသွားကြစို့။အဖိုးကိုခေါ်ဆောင်တဲ့နောက်ကိုဆက်ပြီးတော့လိုက်လာခဲမိပါလေ။ဂူကြီးထဲမှာတော့တယောက်မှမရှိပဲအလုံကတိတ်ဆိတ်ငြိမ်သက်နေပြီးတော့ဒီလိုနဲ့ဂူကြီးရဲ့အ д ွိမ်းပိုင်းကိုဝင်လာခဲလိုက်ပါ යි ။အ д ွိမ်းမှာတော့ထူးထူးဆန်းဆန်းပဲဝါမင်းကြီးကပေါက်နေပြီးတော့ဝါမင်းကြီးကအရှိကြီးဖြစ်ပေမဲ့ဂူမိုးကိုမထိပါဘူး။ကဲမင်းကြိုက်တဲ့ဝါးတစ်ပင်ကိုနှုတ်ယူလိုက် ဝါပင်ကိုကျွန်တော်ကဘာလို့ရမှလဲအဖိုးရဲ့ခဲပါကွယ်နှုတ်ဆိုနှုတ်လိုက်ပါတခြားဘာမှအထွေထူးထူးမေးမနေနဲ့အဖိုးရဲ့အမေကြောင့်ဘာမှဆက်ပြီးမပြောတော့ပဲနှုတ်ဆိုတဲ့အတိုင်းပဲနှုတ်လိုက်ပါတာမှန်ဝါပင်တပင်ဆိုပြီးမှလက်လေးနဲ့နှုတ်လိုက်ဖို့ဘလုံးမှမဖြစ်နိုင်တဲ့ဝါပင်ကအခုတော့အားရင်မဆက်ရပဲအမေကနေကြွထက်သွားပြီးတော့လက်ထင်းမှပါလာတဲ့ဝါပင်ကိုကြည့်ပြီး"ကဲမင်းဒီဟာကြီးသူ့ကိုစစ်ပိုင်းလေးပြလိုက်ပါအောင်က"ဆိုစောကအကိုဆိုတဲ့သူက hoa ko yu pi lo da de chao nei a se pai pyu lo pe bi su su paung se pai cu cu lo sha ge ba de cho pai nei ga a se pai dei phit bi lo a se pai dei de ga a pai na pai go tu ko kan mi lai ba de ga me lo wet de lo tong ma hu chono wa blou tong ya ma le bya aida ga lo me ye chu thwin nei a ti nyan nei me ye kan nya ma ba ma me mu di de thu de ni nei ga lo thu de thu thu ba ma pyo pya sa ma lo bu ke me le pya nai ma bi tu ye a twi de ga ไปบิรอชินชินเลนๆไม่สิได้บ่มี้เสี่ยเมโกนี่ก็สิได้บีถ้าใบเม้ตู้เย่เส้สินโกติหนี่บုံชาเดอโพโอกะมี้กะอะบ้าโดโกเมโกนี่เม้จินตาบ่หุล่ะก่วยไม่มีนี่ก่วยอะบ้าโดมามี้ด้วยอภีไม่สิบูกัวอะบ้าโดริกะเย็ดแซ่ตวยจ่องอะคุโลส่งด้วกะยาเรโลมัดไหลเกเกเกเปลี่ยนโนยาบีก่วยโซเรกะตะผูด้วยแล้มะเมียนน้อดาจ่องทูท่อถั่นไหลบีเล้อูลีฉีไหลไปแต่จนกระโดกเกบาในอโพเย အေးလူတိုင်းလူတိုင်းကတော့တပ်ပေတက်တာကံမတကဘောလူလေးရဲ့စူပေးဖုန်ကတစ်မျိုးဖြစ်နေပြီးသူကြားဘူးနေကြစူပေးမျိုးမဟုတ်ပါဘူးသူလည်းလီလီမြတ်မြတ်ဥခိုက်ပြီးတော့ရှ िख ိုလိုက်ပါဘနဲ့မိုးလင်းတာနဲ့တိခုတ်သမားတွေအားလုံးကစားရေးဆရာကိုရှာဖွေကြပြီးတိခုတ်စကန်းကိုတော့သူကတိတ်တိတ်မတ်မတ်ပဲပြန်လာခဲ့ပါလေဟာဟေးဟိုမှာစားရေးဆရာပြန်လာပြီကွာသူကမြင်တော့အားလုံးကပြောသွားကြပြီး เบเนียมาอารองตื่นมเลยโซเรซุยนเสิดที่เว้ยดว่าราจองเตียวตับบออกเมจะบาร์เดตุยเอเลเทมมาเลยวสิบไบ้งลีโกไกนโลบะบลูผิดดาเลยสาเอซเซียเอกุเมออูกาอรอดกอเมไลบาร์เดขะมย่าจองจโนรุรีเปลี่ยนเอลุมะย่าหนอบูบะโหโอเคบะบะจโนดั่วอารองเสิบูเนียลุจโนเสิมก้าวมาอูตะเก๋จ้องแมมาเรบะจโนเลมองดูโกนูบิยอเปียวแค่เมลุเบบะบะดาใบเมออพูกามะนูบานะเนลุเปียวลุอพูอพูโซดาปะดูเลยบะเบหะเล ဟိုကျွန်တော်ပြုတ်ရပါမယ်ဒီလိုနဲ့သူကအကြောင်းစုံကိုရှင်းပြလိုက်တဲ့အခါမှာတော့အလုံကစိတ်ဝင်တစားနားထောင်ပြီးတချို့တွေကမယုံတဲ့ဝက်ရုပ်တုဝက်နေပါဒါဆိုရင်တော့သူတို့ကောက်သူတို့မြက်ပဲဖြစ်နေနေဗျမသိပါဘူးဗျကျွန်တော်ကတော့ဟောရီဝတ်စိလေးပေးလိုက်တယ်ဗျဒါဝါမြူတီပဲဗျစားရေးစရဲဝါမြူတီဆိုတာဗာလေဗျဝါမြူတီဆိုတာကတော့ဝါတွင်းမှာဖြစ်ပြီးနေတဲ့ထူးခြားမှုတစ်ခုဗျဝါရည်အတွင်းအဆင့်တစ်ခုကိုကျုံးနဲ့ချိန်ထားတယ်လို့ရှိနေတယ် ဝါရဲအတွင်းမြေလုံးမျက်နှာပြင်ကိုမထိဘဲနဲ့အစင်သားမှာတစ်ချက်တွ့ပြီးတော့သူ့ဘာသာသူလှုပ်လှုပ်လှလနဲ့ရှိနေတာပါဗျ။အဲဝါမျိုးတေတေကတော့အများအားဖြင့်နှိဘဝါရဲရဲ့နောက်ဆက်မှာရှိကြတယ်ဗျ။နှိဘဝါဆိုတာကတော့အလုံးမအခေါက်ကတပေါက်တည်းပါရှိပေမဲ့အဲတချို့ဝါတွေမှာတော့အခေါက်ပေါက်ကနှစ်ပေါက်ပါရှိတယ်ဗျ။သူ့ရဲ့လှုပ်လှုပ်အခေါက်ပေါက်နှစ်ပေါက်ရှိတဲ့ဝါကိုခေါ်တာပါဗျ။အဲဝါမျိုးတေတေကိုတော့ရှင်ဝါတွေမှာအများဆုံးတွေ့ရတယ်။အဲ့ဒါကဘာစန်းလို့လဲကိုမြဲဦးရ။ โหด่าတော့เจ้าတို့လည်းတိတိကြကြမသိဘူးဗျာခပြားအဲ့ဒီညာကိုမတ်မိတီလာလမ်းကိုတော့မတ်မိတယ်ဗျပြန်သွားရင်တော့ရောက်မယ်လို့ထင်တယ်ဘာကြောင့်မမှမသိကိုမြဥက္ကောတော့စိတ်ဝင်စားနေမိပါတယ်ဥစ္စာစောင်းတိုက်လည်းဖြစ်ကျင်ဖြစ်နိုင်နေဗျအသေးဟိုဆက်ရှားမယ်ဆိုရင်တော့ရတနာတွေဗားတွေတွေ့ကျင်တွေ့နိုင်နေတယ်ကျွန်တော်တို့တခေါက်လောက်သွားကြကြအောင်အဲ့ဒီလုံနေတစ်ခုတ်ရဲ့နောက်ဆုံးနေ့မှာတော့ကိုမြဥက္ကောကခေါင်းဆောင်ပြီးတစ်ခုတ်တမားတချို့နေစာရေးဆယောက်ကိုလမ်းပြပြီးတော့ ွားရိပောက်ရောက်နေတဲ့구구샤위ခဲ့ပါ य ဒီနေရာ ठी ကတော့အသေးကြပဲဗျဒါပေမဲ့ဘလူဘဲ샤 जा 구ကြီးကိုတော့မတွေ့ပါဘူးတချို့တွေကစာရေးဆရာကိုအတန်းကြီးဟာနည်းနည်းဝင်လာပြီးစိတ်ကူးတေးရပြောခဲ့တာလားဆိုပြီးတော့ထင်ကြပါ य သူကလည်းမခန့်ကျင်ပါဘူးဒါကြောင့်ဆွေမျှော့ဘဲဆက်လက်샤ပေးလိုက်တော့တော့က nested red nested la ကလွဲပြီးဘလူ구ကောင်မ샤မီမတွေ့ခဲ့တာကြောင့်စိတ်လျှော့ပြီးတော့ပြန်လာခဲ့ပါ य တောင်ပေါ်ကနေဆင်းလာပြီး၃ရက်လောက်ကြာမှတော့ရန်ကုန်ကိုပြန်ရောက်လာခဲ့ပါ य သူနဲ့တူတော့ဝတ်စိပိုင်းလေးကပါလာခဲ့ပြီဝတ်စိပိုင်းလေးကတူတက်ဘလို့အတုံးဝင်မန်းတူလုံးလုံးမတိခဲပါဘူးစားရေးစရလဲအဝေးပြေးကားပေါကဆင်းဆင်းချင်းမှာတော့ပဝန်ရှင်ငုံဝေဝဲတိုက်ခဲလာတဲ့လီကောင်းလည်တန်းကိုတဝါကြီးရှုပ်ပြဲလိုက်ပါသူဆင်းလိုက်တဲ့နေရာကထောက်ကျမ်းရဲ့အလွန်မှရှိတဲ့ဂုံဒလာပေါံဆံပြာကြီးရွာပါဒီရွာလေးမှာလာရောက်ငှားရမ်းနေထိုင်ခဲ့တာတနေ့ကျော်လောက်ရှိတော့မှာပါရွာဆိုပေမဲ့တတီကူကူလေးမဟုတ်ပေအင်းကြီးတထောင်ကျော်လောက်ရှိပါတယ် တရွာလုံးကိုခြံရီကကြီစိုးထားပြီးခြံပိုင်ရှင်ကိုတော့အတက်ပြောမှပဲရှာရဖွေရလွဲကိုပါရခြံချင်းတွေကလုံချင်းအိမ်လေးတွေဆောက်ပြီးငားစားတတ်ပါတယ်အနေနဲ့ရဲ့ရဲ့မှရှိတဲ့လူတွေကရင်းငုံငုံချင်းကပ်လာတဲ့အခါမှာတော့ဂေါ်ဒလာပေါင်းလုံးနေရာမျိုးတွေကိုတော့မျက်စီရောက်တတ်ပါအဝေးပြေးလမ်းမကြီးပေါ်မှာရှိပြီးအိမ်လန်းကလည်းတက်တာပြီးတော့မြွေရဲကိုတဏှာကြီးကြုံနဲ့ယောက်တာကြောင့်အသာတော့ကလည်းဈေးချိုပြီးပြင်မတခုလိုဖြစ်လာခဲ့ပါအနီးဝင်းချင်းမှာတော့ စစ်ရုံတွေရှိတာကြောင့်အလို့ရှာဖွေရလည်ကူခြင်းလည်းပါဝင်ခဲ့ပါတယ်အခုဆိုရင်တော့ရောဂန်ဤထက်နေရာဒေသမျိုးစုံကစိတ်ဝင်လာတဲ့လူဦးရေအကြီးတစ်က်ကပိုပြီးတော့များလာခဲ့ပါတယ်သူလည်းယုံနာမှာရှိတဲ့ကုန်ရဆိုင်လေးမှာကုန်းဝတ်နေတဲ့ချိန်မှာတော့မြို့စာရေးဆရာပြန်လာပြီလားဗျာသူရဲ့အတန်းကြောင့်နောက်ကိုလှည့်ကြည့်လိုက်ပါတယ်အာဦးရှိယိုဦးရှိယိုကတော့သူလက်ရှိငားရနေတဲ့ချက်ကိုထင်းထင်းစောင့်ရှောက်နေတဲ့သူပါချက်မိုင်ရှင်ကဒီမှာမနေပဲမြို့ထဲမှာနေပြီးတော့ တနေ့နေမှာတုံးလေးခောက်ပဲလာပြီးတော့ကြည့်ရှုပါတယ်ခြံရဲကိစ္စအဝါဝါကိုတော့ကုန်နလာဘောင်တောင်ဝိုင်းမှာရှိတဲ့ခြံရှင်ရဲ့အမဝန်ရွယ်ကပဲတာဝင်းယူထားပါယဟုတ်ပါဗျာအခုလေးပဲရောက်တာဗျာကျုပ်ကစာရေးဆရာကိုမျှော်နေတာဗျာစကားပြောပေါ့လေမရှိဘူးလေဗာလေဗျာအခုဆိုင်ကနေထွက်လာတာမဟုတ်ဘူးလားဟုတ်ပါတယ်ဗျို့ထုံးစံတိုင်းအမြီးလေးပါလေဗောဗျာစာရေးဆရာတို့လာတက်လာနေပါလောက်တောင်ရှိမယ်ထင်နေနော်ဩရဲ့နေစေကြော်လေးပါဗျာ အိရာကျုပ်ကတော့အစာကြီးလိုကိုထင်းနေတာကိုရဆိုင်ကသူ့ကိုကိုရလေးထုတ်ပြီးတော့ကဲမေးပါတယ်။ဦးရှိယိုလေးသူ့စီကတရားယူစားပြီးတော့ခြံမတ်ကိုအတူတူလျှောက်လာခဲလိုက်ပါတယ်။ဦးရှိယိုကတော့အိတ်ခံတဲ့အလို့ကိုကြမ်းညင်တယ်လို့အရက်ကိုလည်းကြိုက်သူတယောက်ပါ။ဒါပေမဲ့အလွန်ကြုံဘယ်တော့မှမတောက်ပဲစာကောင်းရုံအလုတ်လောက်ကောင်းရုံပဲတောက်ခဲ့ပါလေ။ခြံထဲမှာရောဘာတွေအပြောင်းလဲရှိသေးလဲဗျ။တို့နေထိုင်တဲ့ခြံထဲမှာတော့လုံချင်းအိမ်လေးတွေက20ချော်ရှိပြီး လာနေတဲ့သူတွေကလူဆုံးမှာလက်သမားကနေကားသမားထိပါပါတယ်အထူးသဖြင့်တော့လက်လုပ်လက်စားတွေကပုံများပြီးတချို့တွေကလင်မယားနှစ်ယောက်စလုံးမိုးလင်းနေကထွက်သွားပြီးတော့ညနေရောက်မှပြန်လာတတ်ပါဘာလို့လို့လာမှန်းမသိဒီလိုပဲလူတွေအများကြီးရှိပါယ်အဲထိတ်တော့အထူးထူးခြားခြားမရှိပါဘူးဗျာအမူးကတော့ဝက်စီပဲပြန်ပြီးရောင်းနေလေရဲ့အရင်ကဘယ်အားရောက်လို့လဲဗျနေကအသူမျိုးတယောက်ရောင်းနေတာတော့တွေ့တယ်ဗျအဲဒီကယူလာတာလားတော့မသိပါဘူး အမိုးကခရင်မျိုးသမီးဖြစ်ပြီးတော့အသက်က40ကျေ ओ, ာ်ပြီး60နီးပါးလောက်ရှိပြီးတော့ခလေးကအုံရောက်နေမိကိုတွေပါ။လင်ကနာခေးဖြစ်တဲ့ကဇာတိမိကိုပြန်သွားပြီးအခုထိပေါ်မလာခဲ့ပါဘူး။ဘာတင်းမလည်းမကြရတာကြောင့်ဂျုံရကြပန်စားတော့လောက်ကင်နေရတူပါ။ဘာမစိုးပွင့်ွင့်လင်းလင်းပြောတဲ့သူမိသားစုရဲ့ဝမ်းရေအတွက်ဘာမစိုးအရှက်ကြောက်မရှိရောင်းဝယ်တတ်တူပါ။ကုတူတာတို့လင်မယားကတော့လောလောဆယ်အလုတ်ပြတ်နေလေရဲ့ဗျာ။ကုတူတာကတော့လက်သမားဆရာပါ။ ဘီဘောကဘက်မှာတော့ကျွမ်းကျင်သူဖြစ်ပြီးအလှကောင်းတဲ့အချိန်တုန်းကသူအာတဲ့ရမှာလက်စွမ်းပြနိုင်ခဲ့ပေမယ့်နောက်ပိုင်းအလှရှာလာတဲ့အခါမှာတော့အနုဘဲဖြစ်စီအကြမ်းပဲဖြစ်စီတွေ့မရှောင်လောက်ကင်နေတဲ့သူပါအခုအလုတ်ပြနေတာဆိုတော့ချင်းငါစားယောင်ကလွဲပြီးတော့ဘာမှမတတ်နိုင်ခဲ့ပါဘူးအဲဟိုတယ်တော့ကန်ထဲကိုခိုးပြလိုက်တဲ့ဇုံထဲတစ်ထွဲ့တော့ရှောက်နေလေဗျကော်မာလီကအကောင့်လေးကိုခိုးလာတာဗျကောင့်လေးမှမရေကြီးရှိတယ်ဆိုလားပဲဗျ ဧတုရုံးရောက်ကငှဲ့ချီဦးရီလိုပြောလာပဲဗျ။ဘာရည်မှန်းတော့မသိပါဘူး။ခြံထဲမှာတော့ဘဝရီကဆုံးပြီးအချောင်းရီကလည်းစုံခဲ့ပါလေ။ပြောရရင်တော့ဆုံးနိုင်မယ်မထင်ပါဘူး။အလုံးကတော့မြန်မာတမ်းမီယုံကလွဲရင်တော့အခေါ်ပြောသိပြီမရှိပါဘူး။သူကစာရေးဆရာမန်းကိုတော့အလုံးကတိနေပါလေ။သူလည်းဥွှေယုံရဲ့ဇကားတပျော်ပျော်နဲ့လျှောက်လာရင်ခြံရဲ့ရှိကိုရောက်လာပါလေ။ခြံထဲမှာတော့အ ल्हा ကြည့်ပင်လေးပဲတီကြားဆိုင်ထားပြီးတော့ထန်အောင်ပင်လေးကပီး မုံနိုင်ဆိုင်ဘရအုံးမဒီလိုအပင်တွေကများပါတယ်အပင်ပွဲစားတွေလည်းရှိပြီးဟိုတယ်တွေစားတော့ဆိုင်တွေနဲ့ငွေကြီးတက်နိုင်တဲ့အိမ်တွေကမှရင်တော့အပင်လိုက်မြကြီးကနေတူပြီးတော့ကားနဲ့သေးသွားတတ်ပါတယ်ကဲညနေရောက်မှပဲဆောင်တော့ပေါ့ဗျာလောက်စားလေးတွေရှိသေးတယ်ဗျာကောင်းပါပြီဗျာကောင်းပါပြီသူလည်းခြံထဲကိုဝင်လာခဲလိုက်ပါတယ်စားရေးဆရာကြီးပြန်လာပြီလားဗါစားစရာပါလဲဟင်းရွှဲစေးမဟင်းဒီဟင်းရွှဲရောက်နေဒေါ်ရင်မေကလှမ်းပြီးတော့နှုတ်ဆက်ပါတယ် သူတွေထုထုမပါပါဘူးဗျာရော့ဖြိုးပြန်လက်ဆောင်ကတော့မြေပဲယူတော့ပါပဲဗျာသူကမြေပဲယူတစ်ချက်ကိုလှမ်းပြီးရောပေးလိုက်ပါတယ်ဒီနောက်မှာတော့ဆက်လျှောက်လာခဲ့လိုက်ပါတယ်မနဲ့ပိုင်းဖြစ်တာကြောင့်အင်းရကားတွေကပိတ်ထားတာများပြီးအလုတ်တောင်းနေတဲ့သူတွေကများနေပါတယ်သူနဲ့ရင်းနေတဲ့ကုသ္တားနဲ့အမိုးရရဲ့အင်းလေးတောက်ခလောက်တွေတန်းတန်းနဲ့အလုံးမရှိတဲ့အထိစားဖို့တောက်ဖို့ကိုတော့ရှောင်ပြေးရအောင်ပါသူ့ရဲ့ခြံကတော့အနောက်ဖက်အုံသုံးလုံးမှရှိတဲ့ဝေယုံပင်အောက်မှာဖြစ်ပြီးသူ့ရဲ့စိတ်တိုင်းကျအင်းလေး တယောက်တည်းအတွက်တော့ကောင်းကောင်းလုံလောက်ပါလေအေဂျင့်တိတ်စိတ်ငြိမ့်သက်ပြီးတော့အတွေးတွေလည်းပွားနေပါလေဒါကြောင့်တခြားနေရာကိုမပြောင်းမနေဒီနေရာလေးမှာအနေအကျေရခဲ့တာပါသူလည်းအဲ့ထဲကပစ္စည်းတွေကိုထုတ်လျှော်ဖို့ရအောင်အဝစ်စားတွေကများတာကြောင့်ဝစ်စပိုင်းလေးကိုအကင်ဖြစ်လိုက်တော့စိတ်ထဲမှာစိတ်တိမ်ငွင်ချထားပါလေသူဆန်းစောရလာခဲ့တဲ့ပစ္စည်းလေးကဘာအတွက်အသုံးဝင်မှလဲသူမတွေ့တဲ့အောင်ဖြစ်နေပါလေဒီလိုနဲ့အမြင့်ဒီနေရာမှာတင်ထားလိုက်ပြီးတော့ နေကလက်ဆောင်ပေးလိုက်တဲ့ပြည်စည်းကျူတို့ထတော်တွေကလည်းအံ့အားသားပါ။ရှင်နီသူတွေကိုပြန်မေးရမှဖြစ်ပြီးခရီးပန်းလာခဲ့တာကြောင့်တရီတမောအိဖို့စိတ်ကူလိုက်ပါရင်အိရပေါလှဲပြီးမကြခင်မှာပဲမျိုးလုံးတွေကလေးလံလာပြီးတော့နိနေချဲ့ချိုက်ပဲအိပ်ပြောသွားခဲ့ပါလေ။အိမ်မက်ထဲမှာတော့စပင်ဖာလာချတာတဲ့မိမတစ်ယောက်ကသူ့စီကိုတက်တက်မမမလာနေတာမြင်တွေ့လိုက်ရပါလေ။သူဘု து လေ။အမျိုးသမီးတစ်ယောက်နဲ့အထုပ်ပိုးတွေကိုတင်ဆောင်လာတဲ့ဆိုက်ကားကဥဟောင်မြင့်နိုင်ရဲ့ခြံရှိကိုအရောက်မာတော့ တိကနေရချဲသွားပါလေ။ဒီချမ်းသေးကြပါရယ်နော်။ဟာအကျုပ်ကဒီရွာကမှဗျ။ဥဟာမြင်နေချမ်းဆိုရင်ဒါပါပဲ။ဟိုနာမည်တူလည်းမရှိပါဘူးဗျ။ဒါဆိုလဲပြီးတာပဲ။မြို့သမီးကစကားကိုခက်ပြက်ပြက်ပြောလိုက်ပြီးစိုက်ကားဘော်ကနေဆင်းလိုက်ပါလေ။စိုက်ကားเสียရလေအထုပ်ပိုးရီကိုဝိုင်းပြီးတော့ခြာပေးလိုက်ပါလေ။ဘယ်လောက်ပေးရမလဲ။900ပါ။ဘာရှင်။အော်ဒီလမ်းမှာလူတယောက်တည်းဆိုရင်1000ပါဗျ။ပစ္စည်းပါတယ်ဆိုတော့900ပါ။ဟိုဒါကထုံးစံပါဗျ။ ဒီလိုရွှွားသိရွှွားငယ်လေးတောင်ဒီလောက်တောင်းရသလားများတယ်မပြီးနိုင်ဘူး။အော်ကျုပ်ပုံတောင်းနေတာမဟုတ်ပါဘူးဗျာ။ဈေးအမှန်ပြောနေတာပါ။ရှင်မတရားတောင်းနေတာ။ဟာခမည်းကလည်းစီးကလေးကဈေးမီပြီးစီးပါလားဗျ။အိုးမရှိလို့ဆိုကျုပ်ကအလကားတောင်ပို့ခြင်းပို့ဦးမှာပါ။အခုတော့ဗျာဒီရောက်မှလူပါဝရလေလို့ရှင်မျိုးတောင်းရပဲပြီးမယ်။အမမရဘူးဗျာ။အမျိုးသမီးရဲ့အပြောစုံတွေကအနေငယ်ရှင်သီးလာခဲ့တာကြောင့်စိုက်ကားသမားကဒေါကန်သွားခဲ့ပါလေ။チャンネルမှာရှိတဲ့မိမတချို့ကတော့꽌ကြီး꽌ကြီးနေပါ။ ပဲပိနိုင်မှုဆိုရင်ကောဟာယုံမသွားတိုင်းမှာဗောဗျာရှင်တိုင်းနဲ့ယုံကကျွန်မကြောက်မြများထင်နေသလားကျွန်မလူတတ်မှုနဲ့အခုမှထောင်ထဲရောက်ထွက်လာတာခမြဘာသာဘဲကပဲတွေ့တွေ့ကြုတ်ကြီးမဆိုင်ဘူးဗျာကြိုကြောင်ကောင်းကောင်းသိသိရမယ်နော်စိုက်ကားသမားလေးပြပြိုးဆူဆူနဲ့လှည့်ထွက်သွားပါရင်ပဲတော်တော်သွားချင်ရသွားထောင်ထဲဆိုတဲ့စကားကြောင့်ခြံထဲမှာရှိတဲ့မိမတချို့ရဲ့မျက်လုံးတွေကပင်သွားပြီးတရောင်မျက်နှာတရောင်ကြည့်ပြီးတော့ပခုံးလေးတွန်သွားပါရင်ဒီမဲဒီမဲဥွှရီယိုးဆိုတဲ့ခြံဆောင်ရဲ့ဘက်မှာလေ ဟုတ်ပေတော့ကအဆုတ်ဆုံးအိမ်သူရှိလားမသိဘူးတွားကြည့်ပေါ့ရှင်တို့ဒါလေးတော့မသိဘူးလားသူရှိမရှိသိအောင်ကျမတို့ကသူ့မိရရိမ်မှာမဟုတ်တာအမီးခင်ရတဲ့သူကလည်းခန်းကောင်း ngo ပဲပြန်ပြီးတော့ဖြည်လိုက်ပါလေအဲ့ဒီအမျိုးသမီးကအလှကြီးမဟုတ်ပေမဲ့ကြည်ပြော်ရှူပြော်တော့ရှိပါတယ်သပင်အောင်ကောင်းပြီးကြောပြင်ထီရောက်ပြီးတော့မျက်နှာကခက်ဝိုင်းဝိုင်းအထူးခြားဆုံးကတော့ထထူသေးသေးမြေကုန်းလေးဆူရဲတောက်ပါလေမျက်လုံးလေးပါသူမရဲ့ကြီးတွေကအေးဆက်မာကြုံးနေပြီး မြေလုံးချင်း送လိုက်ရင်တော့တစ်ဖက်သားကစတင်လွှဲပြေးရမယ့်လို့ရေပြက်ပြက်ရှိလာပါလေ။ထူထူထည့်ထည့်နှခမ်းကတော့ရင်မဲ့ကြီးမဲ့နေသားပါ။သူမှလည်းအထုတ်ပိုးလေးကိုဒီတိုင်းထားပြီးတော့အစုံစုံအိမ်လေးရှိကိုလျှောက်လာခဲလိုက်ပါလေ။အိမ်ရှိကိုရောက်တော့ဟိုကြည့်ဒီကြည့်လှုပ်လိုက်ပြီးအထဲမှလူရှိလား။ဓမင်းဆော့ဖို့ပြင်နေတဲ့ဥွှေယိုလေးသူ့ကိုခေါ်လိုက်တဲ့အတန်ကြားတာကြောင့်စက်ခနဲခေါင်းထောင်မတ်တော့ပါလေ။ဘယ်သူလဲကွာ။ဥွှေယိုကိုတွေးချင်လို့ စေထားတဲ့တကားကိုအตาကြည့်လိုက်တော့သူတက္ကမမြင်မှုတဲ့မျက်နှာစင်းဖြစ်နေပါရဲ့။မင်းကဘာတူလဲ။ဒုံချီမ။ဘာရဲ့။ဒုံချီမပါဆိုဘာလဲထမေးရသေးလား။ဒါနာမည်အစ်စ်ပဲလား။ဆက်ချင်းဆက်တုချင်းတုအမေမွေးကလေးကဒီနာမည်တလုံနဲ့ပဲရှိတယ်။မှတားစရာပဲကွာ။ကျမကနာမည်ကြီးလူဆိုးစရင်းဝင်လေမှတ်ကိုမှတ်ရမှာ။လူဆိုးစရင်းကိုကွ။တိတ်ဟုတ်တာပေါ့။မနေ့ကမှလူတက်မှုနဲ့ထောင်ကထွက်လာတာ။ဟေး ຊຸ່ຍຢູ່ແລະປະເສດເລີ້ພື້ນພີດດົງຈີມາໂຊແດໂຕຍૌດຍະເບອເກເຄັດໄລໄປກູລົງກູແດເນຮາມແນວີກາຜິດໃນຫຼອດແດອະນີຖາບາຖ້າເນນີບາງວ່າເມຍາບາໄກ້ສາເລຕີແຈມານີມະລຸ હા ເມນະມາຜິດຮູຕິນແດກວ່າໄຕກູຜິດດາບໍລາສາດາໄປມາບໍ່ເຂົ້າຮູ້ບາເຫອຸລີກາລີຕົຕໍ່ນາວີດາເບຕະຂັນປິວາເນບະລູມານາມະໄລນາຍູ હા ເມນສະກາລີກາເລກວ່າອຈີອຈີແມ່ນບໍ່ດິເກເມນປ່ຽນດອກກວ່າ တီချန်မာမင်းကောင်မထားနိုင်ဘူးမထားလို့ရမလားဘာကွာကျမဒီမှာနေကိုနေရမှာမငေါနိုင်ဘူးလို့ပြောနေတာမင်းမကြဘူးလားထွက်တော့ကွာထွက်တော့ဒယ်ရောမှထွက်မတော့ငါကွာဦးရွှေရိုးကထန်ရာကနေမတည့်ရရင်ပစိုးကိုပြင်ပြီးတော့ဝင်လိုက်ပါလေခြံနေကမိန်းမတွေကဝိုင်းအောင်လာပြီးစိုးစိုးကဆိုက်ကားသမားနဲ့ပြဿနာဖြစ်တာမပြီးသေးပဲခြံဆောင်နဲ့လည်းအဆင်မပြေဖြစ်ကြပြန်ပါပြီဟေးမင်းထွက်တော်မလားမတော်ဘူးလားတခုမဲ့ပြောဒါကကျမပြောရမှာမဟုတ်ဘူး ဦးအောင်မြင့်နိုင်ကိုမေးရမှာ။သူကတိတ်တိတ်ချာချာမာလိုက်တယ်။ချမဦးလေးစီရက်ရောက်ချင်းခြံရှင်ကဖုံးဆက်ပါလို့မာလိုက်တယ်။ခြံရှင်ကလွတ်လိုက်တာလို့ပြောပါတယ်။ဦးရှိယိုလည်းအနေငယ်တွေးတွေးသွားပါတယ်။မင်းကဦးအောင်မြင့်နိုင်ကိုဘယ်လိုသိတာလဲ။ဒါလို့ချမမပြောနိုင်ဘူး။မင်း LinkedIn တော့မဟုတ်ပါဘူးနော်။စက်တဲကြီးဒီလောက်ပေါ်နေတာပဲရှင်။ခဏလေးလှမ်းဆက်လိုက်တာနဲ့အမှန်တရားအလွဲတကူသိနိုင်တဲ့အောက်စားများ။အေးကောင်းပြီလေ။ငားရဲခြံရှင်ကမင်းတို့ရူးကြောင်ကြောင်ပေါ်တော်တော်နဲ့ ပြောမှသိမှမဟုတ်ဘူး။မင်းဒီညမှာရက်နေရင်တော့ငါဖုန်းသာပြီးဆက်လိုက်မှာတော့။မတည်ဘူးလို့ဟောကပြောတာနဲ့ရိုက်တက်ပြစ်လိုက်မှာတော့။ဒုံကြီးမာလို့လည်းထည့်ပြောအောင်တော့။သူမကခနဲ့တဲတဲလမ်းပြီးပြောလိုက်ပါလေ။ဥွှေယိုလဲရှူရှူရှဲရှဲနဲ့အပြင်ကိုထွက်သွားပါလေ။သူမလည်းခြံတင်းကိုဝေးဝေးအကဲခတ်လိုက်ပြီးတော့စိုးစိုးကဆက်ဆုနေကြတဲ့မိန်းမတွေကလည်းဟန်မှပြက်ဖြစ်နေပါ යි ။ဒုံကြီးမာကတော့ဘသူကမှဂရုမစိုက်ဘူးဆိုတော့ဟန်ပန်အပြည့်နဲ့ပါ။တိတ်မကြခင်မှာတော့ဥွှေယိုကမှုံကိုကုတ်လေးနဲ့ ပြဲပြီတော့ပြန်လာတဲ့အခါမှာတော့မိမတချို့ကစိတ်ဝင်တစားနဲ့စောင့်ပြီးတော့ကြည့်နေပါတယ်။ဘာစကားတခုမှမပြောဘဲအင်းရှိကကုတ်ပြေးလေးပေါ်ဟုံးငနေထိုင်ချလိုက်ပါတယ်။ဒီလူကလေးလေးกว่าဘာတွေရှောက်လို့နေမှမသိပါဘူး။ခေါင်းကိုကုတ်ပြီးတော့တကိုတဲတီတုရီရုပ်ပြီးငူငူကြီးအဝေးကိုကြည့်နေပါတယ်။ဦးလေးကျမပြောတာလက်ခံသွားပြီးမို့လား။အဘိုးကြီးပြောမနေနဲ့မျက်ပုံနေပြီး။ဘာအတွက်လဲ။ဟာဧဇင်းတန်ရမှာဘောဟာ။ဒီခါမှာတော့ဒုံကြီးမှာကတချက်ပြုံးသွားပြီး ထုပ်တွေထားတဲ့စီကိုခြေလံပြင်လိုက်ပါစိုက်ကားတမားနဲ့တူလူကြီးတယောက်ရောက်လာပါတယ်ဟောအဲ့ဒီမိမဗျာအဲ့ဒီမိမလူကြီးကအသားညိုညိုပိန်ပိန်ရှည်ရှည်နဲ့ကဒုံးသပင်းနဲ့ပါကလေးတွေလည်းမဟုတ်ကြတော့ပါဘူးကဲပြောပါအောင်ဘလိုတွေဖြစ်ကြတာလဲ तू อ่ะဦးလေးကိုဘလိုပြောပြီးခေါ်လာတာလဲကြားတဲ့ငွေကိုမပေးပေးမောင်းမောင်းမာဆက်ဆံလို့တဲ့ဦးလေးလူကမတရားတောင်းတာကိုအာခမရကတရွာလုံးပတ်မိကြည်ဗျာဒီခီးနဲ့ဒီဈေးကပုံမှန်ပဲဗျာ သူမကတော့300ပဲပေးနိုင်မယ်စိုက်ရင်ယူမစိုက်ရင်မယူနဲ့ဒီမိမတော့ကစိုက်ကားသမားကပေါပောက်ခွေခွေဖြစ်သွားပြီးဘာမှမဟုတ်တာလေးနဲ့ဒီကိစ္စကအရေးရှိသွားနိုင်ပါလေ။ဦးရွှေရွယ်လည်းစိတ်တူသွားပြီးတော့ကုပြေဘော်ကဟုံးငနယ်ထလာပြီး"ကဲတော်ကြပါတော့ဗျာစိတ်ချို့စရာကောင်းလိုက်တာဒီမဲဒုံးညီမနေမင်းမဲ300ငောက်ပေး"သူမကဆောင့်ဆောင့်အောင်အောင်နဲ့ငွေ300ကိုဦးရွှေရွယ်လက်ထဲထည့်ပေးလိုက်ပါလေ။"ကဲဘာမှဆက်ပြီးပြောမနေကြနဲ့တော့ကျုပ်ပဲစိုက်ပေးလိုက်မယ်" ကျော်ကျော်ဒီမှာ900ကျုပ်ကပြပြောနေတာမဟုတ်မင်းဥရှိယိုတိပါရယ်ဗျာဒီမိမပြောတာတွေကလုံလောနေလို့ဟုတ်ပါပြီဗျာဟုတ်ပါပြီဥလီသဘောပေါက်ပါဗါးကဲကဲပြန်ကြတော့တောင်းမတ်ပါမယ်နော်ဥရှိယိုကတောင်းတောင်းမတ်မန်နဲ့ပြန်လို့လက်ရပါတယ်ဟေးညီနေရမယ့်အိမ်ကဟိုအိမ်ပဲကုတော်ကိုဝဲထားချင်းနေကလူတွေနဲ့တက်တက်ရှူရှူနေကိုပေါ်ကောင်းရင်ဒုံချီမာတော့ဘက်ကပြန်ကောင်းဖို့ဘယ်တော့မှဝင်မလို့ကဲပါဗျာကြွ့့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  ရအောင်ပေးစရာမလိုဘူးလို့လေဦးလေးချက်ရှင်ကပြောလိုက်သေးတယ်မှူလား။အော်တော်တော်အားချောင်တဲ့ကလေးပါပဲ။မပုန်တေရိုးမဆူ။နေပါစီ။ညနေမှလာပြီးတော့အရင်နောက်မှတော့သူမရဲ့အိတ်တွေကောင်မနိုင်တနိုင်သိပြီးတော့သူမနေထိုင်ရမယ့်အိမ်စီကိုထွက်ခွာသွားပါတယ်။ဒုံကြီးမာကတော့နောက်ထပ်ဘာဂျိုတွေဝင်ရောက်မယ်မသိပါဘူး။ဟုတ်ကဲ့ပါဗျာဒီနေ့မှတင်ဆက်ပေးခဲ့တာကတော့ဆိုင်ဟိသူမော်အီဂရီရေးသားထားတဲ့ဘဝကိုပြုစားတတ်တဲ့ကံကြမ္မာပထမပိုင်းကိုတင်ဆက်ပေးခဲ့တာပါ။ ဆက်လက um um se an um ်ပြီးတော့အပိုင်းနှစ်ကိုတင်ဆက်ပေးဦးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာစောင့်မျှော်နာဆိုင်အားပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်အေးချမ်းသာခြင်းကိုယ်အ í ကျန်းမာခြင်းနဲ့ပြည့်စုံပြီးတော့စီဘာလက်လာပါများဒီရေလာတိုးတက်ကြပါစေဗျာ